မ္မချမ်းသာလေးလာခြင်းအစီအစဉ်အတွက်ဆုတောင်းကြပါစို့ကျေးဇူးတော်ရှင်ဖခင်ငါထာနေနီးခံကြသောမိတော်မူသောသခင်ယေရှုခရစ်တော်ဖခင်သခင်ယေရှုခရစ်တော်ရဲ့နှုတ်ကပတ်တော်တမန်တော်ထာဝရဖခင်သခင်ဤလူတို့အပေါ်မှာဖြစ်စေလိုသောအရာနှုတ်ကပတ်တော်အပြင်ဖခင်ရှင်ဤဘုန်းတော်တော်ကိုပုံမို့၍ထင်ရှားစွာမြင်တွေ့ခံစားရဲ့ဘုရားသခင်ရဲ့ဘုံတကုတော်ကိုကျွန်တော်ချမတို့ရဲ့တက်တာမှာပြည်ပြင်းစွာထင်ဟစေဖို့အစွမ်းတက်တီခွန်အားထိုးပွားစေသောနှုတ်ကပတ်တော်တမန်တရားတင်ကြားခြင်းအစီအစဉ်ဖြစ်စေပါတန်ရှင်တော်ဝိညာဉ်တော်ဖျားစင့်တဲ့ကြွလာကောင်းကြီးပေးပါမိကြောင်းယေရှုခရစ်တော်ဖျား၏နာမတော်မြတ်၌ဆုတောင်းဆက်ကပ်ပါသည်ဖျားအာမင်ခရစ်တဂရ2020အောက်တိုဘာလ4ရက်နေ့ဥပုသ်တော်နေ့ကကပ္ပပွဲတော်နေ့ဖြစ်ပါတယ်။ All Communion Day ဖြစ်ပါတယ်။ကပ္ပပွဲတော်မင်္ဂလာနေ့သည်တက္ကပါလုံးမှာရှိတဲ့ခရိယံမိသားစုဝင်အားလုံးအတူတူသခင်ဖခင်ဤညစာ၌ညစာစာပွဲနဲ့အတူတူပေါ့ပါဝင်ဆင်နွှဲခြင်းဖြစ်ပါတယ်။တိုးတော်လဲလွန်ခဲ့တဲ့ April ကစပြီးတော့ခု October လအချိန်ထိတလပြီးတလဘုရားကြောင့်ဒီထဲမှာဒီတကွာဘုရားဝုပြုကိုယ်ွယ်ခြင်းမပြုနိုင်တာတို့ပွဲတော်မင်္ဂလာကိုအထူးတကွာတင်းတော်သူအတင်းတော်သားတွေတင်းတော်ကြီးထဲမှာစုယုံပြီးမယူရတာခုနလအတိုင်းဖြစ်သွားပါပြီခုချိန်မှာဒီကမ္ဘာလုံး COVID-19 Coronavirus Infection ကြောင့် Second Wave ထပ်ပြီးတော့ဆိုးဆိုးဝါးဝါးဖြစ်လာတဲ့အခြေကျွန်တော်တို့စိုးရင်ကြုံချမှုညောများစွာဂျာတဲ့ကနေပြီးတော့ online ဒေသနာတင်ကြားခြင်းနဲ့တလုံးထွားသည်ဆက်တဲ့ပြီးတော့ယက်တီရဲ့ရှင်တန်ကြပါစို့လို့ခွန်ဆက်တာရင်းနဲ့ဖိတ်ခေါ်လိုပါတယ်ယေရှုခရစ်တော်ကိုယ်တိုင်စီရင်ပြီးဆက်လုပ်ပါလို့ခိုင်းတဲ့ပွဲတော်မင်္ဂလာကိုကျွန်တော်တို့ခံယူနေစဉ်မှာကိုတော့ကိုဘယ်လိုအောင်မေးတရားမလဲကိုတော်တိုင်ငါ့ကိုတရားအောင်မေးဖို့ရန်တွဲဆိုတဲ့ပွဲတော်မင်္ဂလာမှာခရစ်တော်ကိုယ်တိုင်မင်းချားတဲ့မိမှချက်ဖြစ်တယ်ဘယ်လိုတတိယမလဲဘယ်လိုအောက်မေ့ရဒီမိကုန်းကိုတိတိကျကျအဖြေကိုရှင်ရောအဖြစ်ဝင်ချမ်းချင်းမှာဖော်ပြထားပါတယ်ရှင်ရောအဖြစ်ဝင်ချမ်းခန်းကြီး73အငယ်1ကနေ79မှာနေချစွာဖြင့်သူတစ်ပါးကိုအစီခံခြင်းဆိုတဲ့ခေါင်းစဉ်နဲ့ရှင်နေစွာဖော်ပြထားတယ်ရှင်မသည်ရှင်မကုရှင်လူကာတို့နဲ့မတူဘူးတမူထူးခြားပြီးဘာလုပ်ခဲ့တယ်လဲဆိုတာထက်ပါကြောင်လောက်ရတယ်ဆိုတော့ကိုပို့ပြီး highlight ပေးထားတယ်ဦးစားပေးထားတာကိုတွေ့ရပါလေအဲမှနံပါတ်1တစ်ချက်အနေနဲ့ယူချိုးအောက်ချိုးခြင်းဆိုတဲ့ခေါင်းစဉ်အောက်မှာရင်းအားပြွင့်ချမ်းခန်းကြီး73အငယ်1ကနေ9ထိကျွန်တော်တို့အတူတကွဖတ်ရှုနှလုံးသွင်းဆင်ခြင်းခွန်အားယူကြပါစို့ရင်းအားပြွင့်ချမ်းခန်းကြီး73အငယ်1မှ9ထိပတ္တကပွဲမခံမီ၌ယေရှုသည်ဤလောကမှာခမည်းတော်ထံသို့ပြောင်းရသောအချိန်ရောက်ပြီကိုတည်တော်မူသည်ဖြစ်၍ဤလောက၌ရှိသောမိမိလူတို့ကိုချစ်တော်မူသောကြောင့်အဆုံးတိုင်အောင်ချစ်တော်မူ၏ကိုတို့ကိုအနမီအကြောင်းမာနတ်သည်ရှိပုံဤတာယူဒရှကာရု၏စိတ်နှလုံး၌အကြံပေးတွင်နှင့်သည်ထိုအခါညစာကိုစားကြစဉ်ခမည်းတော်သည်အလုံးစုံတို့ကိုသူ၏လက်သို့အပ်ပေးတော်မူသည်ကို၎င်းသူသည်ဖျားသခင်ထံတော်မှထွက်လာသည်ကို၎င်းဖျားသခင်ထံသို့ကြွသွားမည်ကို၎င်းယေရှုသည်တည်တော်မူသည်နှင့်စပွဲမှထ၍ဝတ်လုံတော်ကိုချွတ်ပြီးလျင်ပဝါကိုယူ၍ခါကိုစည်းတော်မူ၏ထို့နောက်မှရေကိုအင်တုံ၌လောင်း၍တပည့်တော်တို့၏ခြေကိုဆေးပြီးမှခါ၌စည်းသောပဝါနှင့်တုတ်တော်တခင်ယေရှုခရစ်တော်နဲ့ခမည်းတော်ဖခင်ရဲ့ဆက်ဆံမှုဖြစ်ပါတယ်။ယိုကျိုးအောက်ကျခြင်းဆိုတာခမည်းတော်ဖခင်သခင်ကိုတခင်ယေရှုခရစ်တော်ဘလောက်ထိယိုကျိုးအောက်ကျတယ်လဲ။ခရစ်တော်ရဲ့တပည့်တော်တွေလည်းဒီအမွေနှစ်ကိုကျွန်တော်ကျွန်မတို့ကိုပေးထားပြီးဖြစ်ပါတယ်။ကျွန်တော်တို့ခံစားဖို့ရရှိဖို့လက်တွေ့ကျွန်တော်တို့ရဲ့အသက်တာမှာဖခင်ရှင်ကိုယိုကျိုးအောက်ကျဖို့ဖြစ်ပါတယ်။တနင်္ဂနွေနေ့မှာသခင်ယေရှုယေရုရှလင်မြို့သို့မင်းခံမင်းသားနဲ့ဝင်တယ်။
တလောကလုံးဟောရှာနာဖြစ်စေတည်းဆိုပြီးတော့တကယ်ဘယင်မင်းမြတ်တပါကိုကြိုဆိုတဲ့ပုံစံမျိုးနဲ့ဝင်ရောက်ပါတယ်တနင်္လာနေ့မှာဗိမာန်တို့ကိုတန်ရှင်းစင်ကြယ်စီတယ်ဘာသာကြီးခေါင်းဆောင်နေတဲ့ပရိပက္ခဖြစ်တယ်ပြဿနာတက်တယ်တကယ်ယေရှုခရစ်တော်ကိုဖန်ဆီးဖို့သူတို့အချက်လက်တွေရှာဖွေတယ်အဲ့လိုပြဿနာတက်တဲ့အချိန်ဖြစ်တယ်အင်္ကာနဲ့ဘုတ်တခုမှသူအနားယူတယ်ကြာတာပတိနေ့မှာတော့အပေါ်ထပ်အခန်းမှာတပည့်တော်တွေနဲ့တွေ့ဆုံပြီးပတ္တကပွဲကိုဆင်နွှဲဖို့ပြင်ဆင်ခြင်းခွင့်ကိုလုပ်ပါလေခုနကျွန်တော်တို့ဖတ်တဲ့ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး73အငယ်1ကနေ5အထိမှာ1နဲ့3ကိုဘာကိုဖော်ပြထားလဲဆိုတော့တခင်ယေရှုခရစ်တော်ဘုရားကသူတိထားတဲ့အရာတွေကိုသူ့ရဲ့တိထားချက်တွေကိုဖော်ပြပါတယ်အငယ်4နဲ့5ကိုတော့သူ့ရဲ့တိထားတဲ့အမှုရာပေါ်မှာသူဘယ်လိုလှုပ်ဆောင်လေဆိုရဲလှုပ်ဆောင်ချက်ကိုဖော်ပြပါတယ်တခင်ယေရှုသည်ကောင်းကင်ဘုရင်ခမည်းတော်ဘုရားရေးဆွဲပေးတဲ့အချိန်ဇယားအတိုင်းလှုပ်ဆောင်ပါတယ်အခန်းကြီးရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး1အငယ်4မှာယေရှုကလည်းအချင်းမိန်မတင်းသည်ငါနဲ့အဘယ်သို့ဆိုင်သနည်းငါအချိန်မရောက်သေးဟုမိန့်တော်သူမိခင်ကြီးစပည့်ရေကုန်ပြီတော့ပြောတဲ့ခါမှာသူပြောတဲ့စကားဖြစ်တယ်ငါအချိန်မရောက်သေးဘူးပြီးရင်ခန်းကြီး9အငယ်30မှာကိုတော့ကိုဖန်းစီခြင်းအခွင့်ကိုရှာကြ၏တိုးတော်လေကိုတော်ဤအချိန်မစိမရောက်သေးသောကြောင့်အဘယ်သူမှမဖန်ဆီးကြ။တခင်ယေရှုခရစ်တော်ကိုအချိန်မကျရောက်သေးတဲ့အတွက်ဖန်ဆီးလို့မရ။အခန်းကြီး၈အငယ်20မှာဗိမာန်တော်၌ဆုံးမဩဝါဒပေးတော်မူစဉ်ဤစကားကိုဘန္တာတိုက်မှမိမ့်မွှဲ့တော်မူ၏။ကိုတော်၏အချိန်မစိမရောက်သေးသောကြောင့်အဘယ်သူမှကိုတော်ကိုမဖန်ဆီးကြ။ဒီ7နှစ်ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး7နှစ်အငယ်23မှာယေရှုကလည်းလူသားသည်ဘုန်းပွင့်ရသောအချိန်ရောက်လာပြီ။ပြီးရင်အခန်းကြီး73အငယ်1ပတ္တခါပွဲမခံမီ၌ယေရှုသည်ဤလောကမှာခမည်းတော်ထံသို့ပြောင်းရသောအချိန်ရောက်တည်ကိုတည်တော်မူသည်ဖြစ်၏ပြီးရင်ဆက်ခွန်1ခန်းကြီးဆက်ခွန်အငယ်1မှာအိုအဘအကျွန်ုပ်အချိန်ရောက်ပါပြီယေရှုသည်ကောင်းကင်သို့မျှော်ကြည့်၍အိုအဘအကျွန်ုပ်၏အချိန်ရောက်ပါပြီရောက်ပါပြီဘုရားသခင်ရဲ့အချိန်ဆိုတာဘာလဲအာဂုဆူလိုရာလေဝေဖွားတဲ့အချိန်ရှိတယ်။တကယ်ယေရှုခရစ်တော်ဝေဖွားခြင်းခရစ်တော်ရော struggle လို့ရတယ်သူကလှုပ်ဆောင်တဲ့အချိန်ရှိတယ်။ပြီးရင်အသေးခံတဲ့ခရစ်တော်ယေရှုဖျားအသေးခံတဲ့အချိန်ရှိတယ်။ပြီးရင်ခရစ်တော်ယေရှုဖျားပြန်လည်ထမြောက်တဲ့အချိန်ရှိတယ်။ပြီးရင်ကောင်းကင်တို့ပြန်လည်ကြွမြန်းတဲ့အချိန်ရှိတယ်။ဘုန်းတော်ကိုဘုန်းတော်ပွင့်စေတဲ့မှုရာဆိုတဲ့အချိန်တွေကိုပေါ်ပြတယ်လူရဲ့ရှုထောင့်ကနေပြီးတော့ဒီအချိန်နာရီတွေကိုကြည့်တဲ့အခါမှာစင်ရဒုက္ခလန်းလို့မြင်ပါတယ်။ဒါပေမဲ့ဘုရားသခင်ရဲ့အမြင်ကနေကြည့်မယ်ဆိုတော့ဘုံတော်ထင်ရှားခြင်းလို့ပြောဆိုထားတာကိုတွေ့ရပါတယ်။ဆိုတော့လူလောကမှာဆောင်ရွက်စရာပြီးစီးသွားပြီလို့ခုနရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီးဆက်ကွန်အငယ်၄မှာအကျွန်ုပ်ဒီမြေကြီးပေါ်မှာကိုတော်ဤဘုံတော်ကိုထင်ရှားစေပါပြီ။အကျွန်ုပ်ဆောင်ရွက်စရာအဖို့ကျွန်ုပ်နိုင်အပေးတော်မူသောအမှုကိုကျွန်ုပ်ဆောင်ရွက်ပြီးပြီးပါပြီ။ဘုရားသခင်ရဲ့အလိုတော်တိုင်းဆောင်ရွက်တဲ့သူဖြစ်တဲ့အတွက်အမှုမပြီးမချင်းတခင်ယေရှုခရစ်တော်ကိုဘုရားသခင်ကသူ့ရဲ့အသက်ကိုမနှုတ်ယူဘူး။ဘာဖြစ်လို့လဲ။လျှဝါးကားနိုင်တော်ပေါ်မှာအသက်တော်ကိုစွန့်မဲ့အချိန်တောင်မှခရစ်တော်ဘာပြောသွားဆိုအမှုပြီးပြီ။သူလှုပ်ဆောင်ရမယ့်အမှုပြီးသွားပြီ။ဒါကြောင့်မို့အဘကျွန်ုပ်ရဲ့အသက်ဝိညာဉ်ကိုအဘကြီးလို့ပြောတဲ့ခါမှာတက်တက်ဖြစ်ပြီဆိုတော့ဒီနေ့ကျွန်တော်တို့ကမ္ဘာလောကကြီးထဲမှာဘုရားရှင်ရွေးနှုတ်အစီအခံနဲ့ဘုရားသခင်ကိုလက်ခံယုံကြည်ကိုးစားတဲ့ဘုရားသခင်အမှုတော်မြတ်မှာပါဝင်နေကြတဲ့သူရောက်တိုင်းစီကကျွန်တော်တို့လှုပ်ဆောင်ရမယ့်အငန်းတာဘုရားသခင်စီခိုင်းထားတဲ့အမှုမပြီးမရှင်းဘုရားသခင်က
အသက်ကိုမနှုတ်ယူဘူးဆိုတဲ့အချက်ကိုတင်ပြအခြင်းဖြစ်ပါတယ်။ယူဒာအစ္စကာရိယိုတစ္ဆာဖုံးမဲ့အကြောင်းကိုလည်းသခင်ယေရှုကသိတယ်။ကိုရောကိုအနာမီအကြောင်းမာနတိရှိမူဤတာယူဒာအစ္စကာရိယိုယူဒာရှကာရုဤစိတ်နှလုံး၌အချံပေးတွင်နင်တည်းသခင်ခရစ်တော်သိပါလေ။ဆိုတော့အငယ်၃မှာဆက်ပြီးပြောထားတယ်ခမည်းတော်သည်အလုံးစုံတို့ကိုသူ၏လက်သို့အပ်ပေးတော်မူသည်ကို၎င်းသူသည်ဖျားသခင်ထံတော်မှထွက်လာသည်ကို၎င်းဖျားသခင်ထံတော်သို့ကြွားတော်မူသည်ကို၎င်းယေရှုသည်တည်တော်မူ၏သခင်ယေရှုခရစ်တော်ဖျားကိုဖျားသခင်ကအလုံးစုံကိုအပ်ပေးတယ်အဘာမောမှာရှိသမျှအရာအလုံးကိုခရစ်တော်ပြီးတော့ခရစ်တော်ဖျားသခင်ကခရစ်တော်ကဖျားသခင်ဆက်လာတယ်ပြီးရင်ဖျားသခင်ဆိုပြန်သွားမယ်ဆိုတော့သည်ဆိုတော့သူရဲ့တိရှိခြင်းအရာခတိအလုံးကိုစက်ကပ်ပေးထားတဲ့အထားပေးတယ်ဆိုတော့ကိုယောဟန်ရှင်ယောခရစ်ဝင်ကျမ်းခန်းကြီး3အငယ်35မှာလည်းဆက်ပြီးဖော်ပြထားတာတွေ့ရတယ်35ခမည်းတော်ဒီတားတို့ကိုချစ်တော်မူ၍ခတ်သိမ်းတော့အရာတို့ကိုတားတော်လက်တော်အပ်ပြီးတော်မူသူချစ်တဲ့တားကိုခတ်သိမ်းတော့အရာကိုလက်တော်မှာအပ်ပေးတယ်ဒီနေ့ကျွန်တော်တို့ချစ်တဲ့သူကိုတဲ့ကိုချစ်တဲ့တားကိုမိပါတယ်ပြီးတယ်အပြီးတယ်ဘာလို့ချင်းလဲလူချင်းတာအခုတော့အပြီးထားတာတွေ့ရတယ်သူနဲ့ကြမ်းပြန်ကြမ်းပြန်ပေါ့နော်အခန်းရှင်မတက်ခရင်ကျမ်းခန်းကြီး7အငယ်18မှာလည်းအဲ့လိုပဲပေါ်ပြတာဆိုတော့တခင်ယေရှုခရစ်တော်ကိုကြည့်တဲ့အခါမှာအခတ်တိတ်တော့အရာကိုပေးရတဲ့ဆိုတော့အရာခတ်တိတ်လို့ဆိုလို့ရရှိပိုင်ဆိုင်ထားတဲ့သူဖြစ်တယ်ဒါပေမဲ့သူ့ကိုကြည့်ရင်ပိုင်ဆိုင်ထားတဲ့လူတယောက်ရဲ့အနေအထားမျိုးမတွေ့ရဘူးဒါပေမဲ့သူကတထည်ကြီးပဲအဘောဘောမှာအကျွဲဝဆုံးတော့ဘုရားတခင်ရဲ့လောဘဘုရားသခင်ရဲ့အကျွေးဝဆုံးသောတထေးကြီးကဘာပေါ်မှာအကျွေးဝဆုံးသောတထေးကြီးဖြစ်တယ်။ဒါပေမဲ့သူ့ကိုကြည့်တဲ့အခါမှာစင်ရဲနေတဲ့ဟန်ရှိပါလေ။ဆိုတော့ကျွန်တော်တို့ယုံကြည်သူရဲ့အသက်တာမှာလည်းခရစ်တော်ကိုပိုင်ဆိုင်ထားတဲ့အတွက်ကြောင့်အရာခတ်သိအလုံးစုံကိုပိုင်ဆိုင်ကြတယ်လို့ကျွန်တော်တို့လက်ခံယုံကြည်ဖို့လိုပါတယ်။ဟန်ယေရှုခရစ်တော်ကိုလက်ခံရရှိပိုင်ဆိုင်ထားတဲ့ရှင်ပေါ်လို့ပြောတယ်ငါခရစ်တော်အားဖြင့်ငါဒီခရစ်တော်အားဖြင့်အရာခတ်သိအလုံးစုံကိုလို့ပြောတယ်ခရစ်တော်အားဖြင့်အရာခရစ်တော်ကိုရရှိပိုင်ဆိုင်ထားပြီဆိုရင်အရာခတ်သိအလုံးစုံကိုသူကလှုပ်ဆောင်နိုင်တယ်ငွေရှိမှလှုပ်နိုင်တာမဟုတ်ခရစ်တော်ကိုရရှိထားတဲ့အတွက်ငွေတပြားမှမရှိနဲ့မင်းတောင်းတာငွေတဲ့ဒါပေမဲ့ငါမှငွေမရှိဘူးတဲ့အဲဒါမှခရစ်တော်ရှိတယ်ခရစ်တော်ရဲ့နာမအပြင်မင်းလမ်းလျှောက်နိုင်ပါစေဒီနေ့ကျွန်တော်တို့ပတ်စံမရှိလို့ငွေမရှိလို့အခြေအနေတွေမပြေလို့မကူညီလိုက်နိုင်တာတို့တခါလေကျွန်တော်တို့အရင်စောတကတက်တယ်အရင် complaint တက်တာလည်းရှိတယ်မဖြစ်တင်ပါဘူးတဲ့ကျွန်တော်တို့ခရစ်တော်ကိုရရှိပိုင်ဆိုင်ထားပြီဆိုလို့ရှိရင်ကျွန်တော်တို့အစီခံဖို့သူတပားကိုဘုရားသခင်ရဲ့ဘုန်းတော်ထင်ရှားစွာဖြင့်သူတပားကိုအစီခံပြီးတော့ဒီနေ့ဘုရားဘုန်းတော်ထင်ရှားစေဖို့အလုပ်အကျွေးပြုနိုင်တဲ့သူဖြစ်တယ်ဆိုတာကိုညီမောက်ထိုးပြထားပါတယ်ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး7အငယ်4နဲ့5ကိုဆက်ပြီးတော့ကျွန်တော်တို့ခွန်အားယူကြပါစို့အငယ်၄နဲ့၅မှာဘာဖော်ပြထားလဲဆိုတော့သခင်ယေရှုခရစ်တော်ရဲ့လှုပ်ဆောင်တော်မူခြင်းဖြစ်တယ်ဇပွဲမှာထား၍ဝတ်လုံတော်ကိုချွတ်ပြီးလျင်ပဝါကိုယူ၍ခါကိုစီးတော်မူ၏ထို့နောက်မှာရေကိုအင်းတုံ၌လောင်း၍တပည့်တော်တို့၏ခြေကိုဆေးပြီးမှခါ၌စီးသောပဝါနှင့်တုပ်တော်မူ၏ခါတဲ့သခင်ယေရှုခရစ်တော်တပည့်တော်တို့ရဲ့ခြေတော်ကိုဆေးပြီးတဲ့ခါမှာတပည့်တော်တွေကနားမလည်ဘူးသဘောမပေါက်နဲ့အာဩတယ်ယူဒကျွန်တော့ကျွန်ထဲမှာတော့မှယူဒကျွန်ကသူ့တခင်ရဲ့ခြေကိုဆေးပေးတာထုံးစံမရှိမလို့ရောသူ့ထုံးစံမရှိယူဒအိမ်မှာတော့မှယူဒအိမ်တဲ့အိမ်ကိုတပြက်အထူးအဲ့တဲ့ရောက်လို့ရှိရင်အဲ့ဒီအထူးအဲ့တဲ့ရောက်တဲ့အခါမှာယူဒအိမ်ရှင်ကနေပြီးတော့အဲ့ဒီအထူးအဲ့တဲ့ကိုဂုံပြုတ်တဲ့အနေနဲ့ခြေဆေးပေးတယ်ဒါလည်းရံဖာရံကမလို့ပါသူရဲ့ထူချဖြစ်စင်ပါပဲသူလုပ်ရှိဆိုတော့ဘဒူးမမလုတ်ဘူးတဲ့အရာကိုတိတ်မလုတ်ဘူးတဲ့အရာကိုလှုပ်ပြလိုက်တဲ့ခါမှာတပည့်တော်ရဲ့စိတ်မျိုးနဲ့မှာတော်တော်လေးကိုအာဩတယ်နားမလည်နိုင်ဘူးဒါပေမဲ့တခင်ရှုခရစ်တော်ကတပည့်တော်ရဲ့စိတ်နှလုံးကိုစီးကြောပေးလိုက်တာဖြစ်တယ်ဒါပြလို့လေတပည့်တော်ရဲ့ရှင်မှာရှိတယ်ငါတတ်တယ်ငါတော်တယ်ငါတိတယ်ငါရှိတယ်ဆိုတဲ့အဲ့ဒီငါဆိုတဲ့ဇာတိတဘောငါကိုစီပြီးတော့ခရစ်တော်ရဲ့ငါဖြစ်ခြင်း
ငါသည်လမ်းဖြည့်ဖြည့်တမန်တော်လည်းဖြည့်အသက်လည်းဖြည့်ငါအားဖြင့်လို့ပြောတယ်ဆိုတော့သခင်ယေရှုခရစ်တော်ငါလို့ပြောတဲ့အချုပ်အချာအာနာကြီးတစ်ခုလုံးကိုပိုင်ဆိုင်ထားတဲ့ကဘာစစ်တော်လာတစ်ခုလုံးရဲ့ဘုံတကူအာနုဘော်တော်ကိုဒီနေ့ပိုင်ဆိုင်ထားတဲ့သူဖြစ်တယ်တူတော်လေးသူဒီအစီခံကျွနေရာမှာယူပြီးတော့ခြေဆေးပေးလိုက်တဲ့ဒီစာနမူနာကိုဒီနေ့ကျွန်တော်တို့ကိုတတိယအောင်မေးပါငါ့ကိုတတိယအောင်မေးဖို့လို့ပြောတဲ့ခါမှာတတိယလေခရစ်တော်ဘာလို့သွားတယ်လဲဒီရရတယ်ဒါကိုကျွန်တော်တို့ကဆက်လုပ်ဖို့ဖြစ်တယ်လုပ်ပါဆိုတော့နံပါတ်ဒုတိယအချက်အနေနဲ့ဆက်ပြီးတော့ကျွန်တော်တို့ခွန်အားယူကြပါစို့ညဉ့်ညက်စင်ကြယ်ခြင်းဆိုတဲ့ခေါင်းစဉ်ဖြစ်တယ်။တခင်ယေရှုနဲ့ပေတရုတခင်နဲ့တပည့်သူနှစ်ဦးရဲ့ညဉ့်ညက်စင်ကြယ်ခြင်းတဘောကိုဒီနေ့ကျွန်တော်တို့ကိုအဲတိဆောက်ဖို့ဖိတ်ခေါ်နေပါတယ်။ရှိမုန်ပေတရုစီတို့ရောက်တော်မူသောအခါထိုတပည့်တော်ကတခင်ကိုတော်သည်အကျွန်ုပ်ခြေကိုစီးတော်မူမည်တော်ဟုမေးလျှောက်၏။ယေရှုကလည်းတင်းဒီငါပြုသောအမှုကိုယခုနားမလည်သေးနောက်မှတိလိမ့်မည်ဟုမိန့်တော်မူ၏အငယ်ရှိပေတရုကလည်းကိုတော်သည်အကျွန်ုပ်၏ခြေကိုအလင်းဆေးတော်မမူရဟုပြော၏ယေရှုကလည်းတင့်ကိုငါမဆေးရရင်တင်းဒီငါနဲ့မဆက်ဆံရဟုမိန့်တော်မူ၏ကိုရှိမုန်ပေတရုကလည်းအကျွန်ုပ်၏ခြေကိုတာမဆေးပါနဲ့လက်ကို၎င်းဦးကောင်းကို၎င်းဆေးတော်မူပါဟုပြော၏တဆင်ယေရှုကလည်းရေချိုးပြီးတော့သူမည်ဒီကခြေဆေးခြင်းမှတပါဆေးရသောအကြောင်းမရှိတကူလုံးစင်ကြယ်သင်တို့သည်စင်ကြယ်တော်လဲအချို့မစင်ကြယ်ဟုမိန့်တော်မူ၏အခန်းငယ်7ကိုတော့ကိုအနာမိသူကိုတည်တော်မူသောကြောင့်သင်တို့တွင်တချို့မစင်ကြယ်ဟုမိန့်တော်မူသည်ဆိုတော့ဒုတိယအခန်းကဏ္ဍအနေနဲ့မြင့်မြတ်စင်ကြယ်ခြင်းလို့ပြောတဲ့ခါမှာဒီနေ့ရှင်ယောဟန်ဖိဝင်ကျမ်းခန်းကြီး7အငယ်5 6 8 7 14တွေမှာဒီစီကြောချင်းနဲ့ပတ်သက်တဲ့ဥစ္စာကိုနစ်တိုလို့ပြောတဲ့ဒီ Greek word ပါနော်ခန္ဓာကိုယ်အစိတ်အပိုင်းကိုရည်စေခြင်းဆိုတဲ့အဓိပ္ပာယ်ပေါ်ပြတယ်ရှင်ရ3:30မှာကျတော့ low လို့ပြောတယ် LOUO 30မှာပေါ်ပြထားတယ်ရည်ချိုးပြီးတော့သူမြည်တကားလို့ပြောတယ်ရည်ချိုးလဲဆိုတာတကူလုံးကိုပြောတာဆိုတော့တကူလုံးကိုရည်ချိုးခြင်းနဲ့အစိတ်အပိုင်းကိုရည်စေခြင်းဆိုတဲ့ခန္ဓာကိုယ်ပေါ်ပြထားပါတယ်ဒါကတော့တပည့်တော်တွေကိုမြင့်မြတ်စင်ကြယ်စေခြင်းတဲ့သဘောတန်ရှင်းစင်ကြယ်တဲ့ဥဒ္ဒတာမှာရှောက်လန်းစေခြင်းတဲ့သဘောကိုဖော်ပြထားပါတယ်။ဆိုတော့အပြစ်သားတဦးဟာကယ်တင်ရှင်ကိုလက်ခံယုံကြည်ကိုးစားရင်တကူလုံးရေချိုးပြီးတကယ်လို့ဖြစ်ပါတယ်။ဆိုတော့ရေချိုးခြင်းဆိုတဲ့သဘောကအခုနောင်တနဲ့ဆက်ဆံတဲ့နေချင်းမင်္ဂလာကိုခံယူတဲ့ပုံစံမျိုးလို့ဖော်ပြထားတာကိုဒါနိုင်ရှင်ဖော်ပြထားတာပေါ့နော်။အဲ့ဒါကိုဖော်ပြထားပါတယ်။ဆိုတော့တခိယေရှုခရစ်တော်ကိုလက်ခံယုံကြည်တဲ့သူကခွင့်လွှတ်ခြင်းခံရတဲ့အတွက်အပြစ်ယူမုံတမုံမှမကြံတော့ဘူးဆိုတဲ့သဘောကိုဖော်ပြပါတယ်။တိကော6 9ကနေ17မှာဖော်ပြထားတယ်။ကောရိန္သုဩဝါဒစာဆောင်ပထမဆောင်ခန်းကြီး6အငယ်9နဲ့17မှာမတရားသောသူတို့သည်ဘုရားသခင်၏နိုင်ငံတော်ကိုအမွေမခံရဒီအမွေမခံရသည်ကိုတင်တို့မတိကြသလိုအလွဲမြူကြနဲ့မတရားသောမေထုံ၌မိဝဲသောသူရုတ်တုကိုကွယ်သောသူသူမယားကိုပြစ်မှားသောသူယောက်ျားချင်းမေထုံကိုပြုသောသူထိုအမှုကိုခံသောသူသူဥစ္စာကိုခိုးသောသူလောဘလွန်ကျူးသောသူတေးရေတေးရဲ့နှင့်ရစ်မူးသောသူဆဲရေကဲ့ရဲ့သောသူအနိုင်အထက်လူယူသောသူတို့သည်ဘုရားသခင်ရဲ့နိုင်ငံတော်ကိုအမွေမခံရကြပြီးတော့အထက်ကတင်တို့သည်အချို့သောသူတို့သည်တင်တို့တွင်အချို့သောသူတို့သည်ထိုတို့သောသူဖြစ်ကြတော်လဲယခုတွင်ယေရှုခရစ်၏နာမတော်အားဖြင့်၎င်းငါတို့ဘုရားသခင်၏ဝိညာဉ်တော်အားဖြင့်၎င်းစီးကြောတန့်ရှင်း၍ဖြောက်မှန်ကြသို့ရောက်ကြပြီဆိုပြီးတော့ဖော်ပြထားတယ်တိတုဩဝါဒစာခန်းကြီး3ငယ်3ကနေ9မှာလဲဒါပဲဖော်ပြထားတယ်ဗျာဒိတော်ကျမ်းခန်းကြီး1ငယ်9မှာလဲယေရှုခရစ်တော်ရဲ့အသွေးတော်အားဖြင့်အာယေရှုခရစ်တော်ကိုကယ်တင်ရှင်ဖြစ်ယုံကြည်လက်ခံလိုက်တဲ့သူရဲ့အသက်တာမှာရရှိခံစားခြင်းဖြစ်တယ်။တန်ရှင်စင်ကြယ်ခြင်းတကူလုံးတန်ရှင်သွားပြီးမြူမုံတစ်ဆက်လေးမှမရှိတော့ဘူး။အပြစ်တစ်ဆက်မှမရှိတော့ဘူးဆိုတဲ့အချက်ကိုဖော်ပြတာဖြစ်ပါလေ။ဆိုတော့
ခြေထုတ်ခြေထုတ်တန့်ရှင်းစင်ကြေဖို့လိုအပ်တဲ့အရာကိုပြန်ပြီးဖော်ပြထားတယ်။အငယ်၈မှာအခန်းကြီး73ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး73အငယ်၈မှာပေတရုကလည်းကိုတော်သည်အကျွန်ုပ်ခြေကိုအလင်းဆေးတော်မူရဟုလျှောက်၏ယေရှုကလည်းတင့်ကိုငါမဆေးရရင်တင့်သည်ငါနှင့်မဆက်ဆံရဟုမိန့်တော်မူခြေထောက်ဆေးပေးခြင်းဆိုတဲ့သဘောကမိတ္တာရဖွဲ့ခြင်းခရစ်တော်နဲ့အတူမိတ္တာရဖွဲ့ခြင်းကိုဖြစ်ပါတယ်သူခြေထောက်ကိုမဆေးရင်တဲ့ငါနဲ့မဆိုင်ဘူးမဆိုင်ဘူးလို့ပြောတယ်ဆိုတော့ဒီနေရာမှာအစိတ်အပိုင်းလို့ပြောတယ် part of တော့ Greek စကားလုံးကတော့ meros meros ပေါ့နော်အဲ့ဒါကို part of လို့ပြောတယ်အစိတ်အပိုင်းလို့ပြောတယ်အာဘာအစိတ်အပိုင်းလဲဆိုတော့ပါဝင်ခြင်းဆိုတဲ့အစိတ်အပိုင်းဝီစုထည့်ခြင်းဆိုတဲ့အစိတ်အပိုင်းပတ်သက်ခြင်းဆိုတဲ့အဓိအစိတ်အပိုင်းဆိုတဲ့အဲ့လိုအဓိပ္ပာယ်ကိုဖော်ပြထားပါတယ်ဘာဖြစ်လို့လဲဆိုတော့ဖယားသခင်ရဲ့အမှုတော်မြတ်မှာကျွန်တော်တို့ကပါဝင်ခြင်းဝီစုထည့်ခြင်းပြီးလို့ရှိရင်ကျွန်တော်တို့ပတ်သက်ခြင်းကျွန်တော်တို့ခရစ်တော်နဲ့ပတ်သက်တယ်မိငါနဲ့လာမပတ်သက်နဲ့မိခြေတော့မဆေးဘူးဆိုရင်မိငါနဲ့ပတ်သက်စရာအကြောင်းမရှိဘူးပြောတဲ့ကောင်ကပေတရုအရာလန့်လာရလားခရစ်တော်နဲ့ပတ်သက်ခြင်းကျွန်တော်ခရစ်တော်နဲ့ပတ်သက်ခြင်းခရစ်တော်လည်းကျွန်တော်တို့နဲ့ပတ်သက်ခြင်းဆိုတော့ပါဝင်ပတ်သက်ခြင်းအဲ့ဒါဒီကိုဖော်ပြလို့ဆိုတော့ခြေဆီးခြင်းကမိတ္တဟာယမပြည့်စုံခြင်းဘူးအဲ့ဒါကိုဖော်ပြပါတယ်ဆိုတော့ရည်ချိုးခြင်းကဘုရားသခင်နဲ့ကယ်တင်ခြင်းကိုရရှိခြင်းဘုရားသခင်ရဲ့ကယ်တင်ခြင်းကိုရရှိပြီးတော့ခရစ်တော်နဲ့မိတ္တဟာယဖွဲ့လိုက်တဲ့အခါမှာအင်မတန်မှပြောင်းလဲခြင်းကိုမပြုတ်နိုင်တော့အောင်ခံခံမြဲမြံတဲ့မိသားစုဘဝအတ္တတာကိုရရှိခြင်းဖြစ်ပါလေ။ဒါကြောင့်မို့ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး73အငယ်10မှာဘာပြောထားတယ်လဲလို့ပြောတဲ့ခါမှာယေရှုကလည်းရေချိုးပြီးတော့သူကခြေဆီးခြင်းမှတပါဆေးရတော့အကြောင်းမရှိတကူလုံးစင်ကြယ်ဆိုတော့တကူလုံးစင်ကြယ်တယ်ဆိုတာက perfect ဖြစ်တယ် perfect ဖြစ်သွားတာ perfect tense နဲ့သူရေးထားတာ perfect tense နဲ့သူရေးထားတယ်ဆိုတော့တခင်ယေရှုခရစ်တော်နဲ့မိသားရဖွဲ့တဲ့ခါမှာမိမိကိုယ်ကိုအထူးပြုစိုက်ဖို့လိုတယ်။လက်မပေးတယ်ဆိုရင်လက်ဆေးရမယ်။ခြေတော့ပေးရင်ခြေတော့ဆေးရမယ်။နည်းနည်းလေးအပေမခံဘူးလို့ပြောချင်တာ။ဆိုတော့မင်းတို့ခြေတော့ပေးနေတယ်ခြေတော့မဆေးဘူးဆိုရင်မင်းငါနဲ့ဒီစပွဲမှာမထိုင်နဲ့ဆိုတဲ့သဘောဖြစ်တယ်။မင်းလက်ဆေးဆိုရင်အခုဆိုရင်ကျွန်တော် COVID-19 ကြောင့်လက်ဆေးရတယ်။တတိယတိုင်းလက်ဆေးရတယ်။လက်ဆေးပါလို့သူပြောတယ်။ဆေးကြောခြင်းဆိုတဲ့ဥစ္စာကတန့်ရှင်းစင်ကြယ်ခြင်းဆိုတဲ့သဘော COVID-19 ရောဂါကလူကိုမတန့်ရှင်းစေဘူးမစင်ကြယ်စေဘူးအဲ့ဒါတွေကိုပြောတယ်ဆိုတော့ဒီနေ့မတန့်ရှင်းမစင်ကြယ်စေတဲ့အရာကိုစီးကြောခြင်းဆိုတာနဲ့ပုံဖော်တယ်လို့ရှင်ရကိုဩဝါဒစာဆောင်ခန်းကြီး1အငယ်29မှာလဲဆက်ပြီးတော့သူအဓိပ္ပာယ်ကိုဖော်ဆောင်ထားတာတွေ့ရပါရှင်ရကိုဩဝါဒစာဆောင်ခန်းကြီး1အငယ်29ခမည်းတော်ဖျားခင်ရှိ၌စင်ကြယ်တန့်ရှင်းသောသီလဟူမူကားမိဘမရှိသောသူငယ်တို့နှင့်မုတ်ဆိုးမတို့သည်ဆင်းရဲခံရသောအခါသူတို့ကိုကြည်ရှုပြုစုခြင်းကိုယ်တိုင်လည်းလောကီအညစ်အကြေးနှင့်ရင်းစင်အံ့လုံးကစောင့်ရှောက်ခြင်းပေသည်ဆိုတော့လက်တွေ့လှုပ်ဆောင်ကျင့်သုံးတဲ့နေရာမှာစင်ကြယ်ခြင်းဆိုတဲ့အတ္တကိုလက်တွေ့ဘာနဲ့တွားပြီးပေါ်ပြလဲဆိုတော့ဘုရားတော်မင်္ဂလာမှာအမြဲတမ်းကျွန်တော်ပြောတယ်ငါညီတို့နဲ့အငယ်ဆုံးသောသူညီကိုတို့မှာအငယ်ဆုံးသောသူအခုညီလိုနေတယ်The needy peoples. လူအပ်နေတဲ့သူ၊အကူအညီမဲ့နေတဲ့သူ၊စီးရဲနေတဲ့သူ၊ဒုက္ခရောက်နေတဲ့သူ။ဒါတွေကိုတဲ့ကြည်ရှုပြုစုတယ်တဲ့။စင်ကြယ်ခြင်းတိဟုသောသီလ။စင်ကြယ်တန့်ရှင်သောသီလဆိုတာမိဘမရှိတဲ့သူ၊မုတ်ဆိုးမှစီးရဲတဲ့သူတွေကိုကြည်ရှုပြုစုခြင်းဒါကိုဖော်ပြပါတယ်။ဆိုတော့ဒီနေ့ကျွန်တော်တို့မလုပ်ရမလဲ။တတိယအောင်မြင်ဖို့ရန်လှုပ်ဆောင်ဖို့ဆိုတဲ့ခါမှာဟောပြဆိုပေတရုနဲ့ယူဒာအစ်ကာရုယူဒာရှိကာရုတို့နှစ်ဦးရဲ့ဒီတပည့်တော်တွေမှာမြင့်မြတ်စင်ကြယ်ခြင်းဆိုတာကိုပုံပေါ်တဲ့ခါမှာပေတရုကတော့ခုနပြောသလိုရေချိုးပြီးဖြစ်တဲ့အတွက်သူ့ကိုခြေစောက်စီပြီးတယ်ဆိုတော့ယူဒာအစ်ကာရုကိုလည်းခြေစီးပြီးတာပဲခြေစီးပြီးတာပဲဒါပေမဲ့ယူဒာအစ်ကာရုကျတော့ဘာဖြစ်လို့သူကတကူလုံးရေမချိုးထားတာလဲအဖေတို့တဘောလုံးရေမချိုးတာဆိုတော့ရေမချိုးခြင်းတဘောကသူ့ရဲ့နှလုံးသားပြောင်းလဲခြင်းမရှိဘူးဖျားသခင်ထံတော်ပါတော့ယေရှုခရစ်တော်ကိုကယ်တင်ရှင်ဖြစ်မယုံကြည်ဘူးလက်မခံဘူးဆိုတဲ့တဘောဖြစ်တယ်ဆိုတ
ဆိုတော့ပေတရုနဲ့ယူဒချီကာရုပ်တို့ရဲ့ခရစ်တော်ပေါ်မှာဆက်ဆံပုံကတော့ပေတရုကတော့ခန္ဓာကိုယ်ဟိုတန်တန်ရှင်းပြီးတော့ဗောနော်ရေချိုးလာပြီးတော့ခရစ်တော်နဲ့ဆက်ဆံယူဒအစ်ကာရုယူဒချီကာရုကျတော့ရေမချိုးဘဲနဲ့ချီစီပေးခြင်းကတော့အတူတူပဲခရစ်တော်အပေါ်မှာသားရှိတဲ့သဘောထားကမတူဘူးပေတရုကတော့တခင်ယေရှုခရစ်တော်ကိုလုံလုံလည်လည်ကယ်တင်ရှင်ဖြစ်ယုံကြည်တဲ့ခံနေယူဒချီကာရုကတော့ယေရှုခရစ်တော်ကိုကယ်တင်ရှင်ဖြစ်လုံလုံလည်လည်သူမလက်ခံမယုံကြည်ဒါကရေချိုးခြင်းမချိုးခြင်းပေါ်မှာမူတည်တယ်ဒါကြောင့်မို့တခင်ယေရှုကယူဒချီကာရုဤခြေတော့စီကျော်ပေးပါတယ်သို့တော့ယူဒချီကာရုဒီတကိုယ်လုံးရေမချိုးထားဘူးတခင်ယေရှုကယူဒချီကာရုဒီသူ့အပြစ်များကိုစီကျော်ခြင်းမရှိဟုဆိုသည်မယုံကြည်သူအပြစ်ဟုပြောပါတယ်ရှင်ယောဟန်ပရောဖက်ကျမ်းခန်းကြီး6အငယ်64ကနေ87မှာမယုံကြည်တဲ့သူသူ့ရဲ့အပြစ်ကိုစီကျော်ခြင်းမရှိတဲ့သူလို့နောင်တမရှိတဲ့သူလို့ပြောပါတယ်ဒါကိုဒီနေ့ကျွန်တော်တို့သဘောပေါက်ဖို့ခရစ်တော်နဲ့ကျွန်တော်တို့ဆက်ဆံတဲ့အခါမှာတပည့်တော်တွေအแทမှာပေတရုနဲ့ယေရှုခရစ်တော်ရဲ့ဦးကြားတွေကပေတရုကခဏဆိုရင်ခင်ခရစ်တော်ကိုမေးတယ်ခဏဆိုရင်ခရစ်တော်ကိုဆန့်ကျင်တယ်အာမဆေးရဘူးလေဒါဆိုရင်တော့ခေါင်းလဲဆေးပြီးလက်လဲဆေးပြီးဆိုတော့တခင်ယေရှုခရစ်တော်ရဲ့အမှုတော်မြတ်မှာမေးမြန်းစုံစမ်းခြင်းပြီးတော့ပြုပြင်ပြောင်းလဲခြင်းဆိုတဲ့အရာတွေကိုလုပ်နေတာကိုတွေ့တဲ့အခါမှာအင်ပဒံမှသင်ခန်းစာယူဖို့ကောင်းပါလေဘောနော်တပည့်တော်တယောက်မှာမြင့်မြတ်စင်ကြယ်တဲ့သဘောရှိတဲ့အခါမှာနှိမ့်ချခြင်းသဘောနဲ့ယိုကျိုးခြင်းသဘောနဲ့ဘုရားသခင်ရဲ့အမှုတော်မြတ်မှာပါဝင်ဖို့လိုတယ်ဆိုတဲ့သင်ခန်းစာကိုရပါတယ်နံပါတ်အခန်းကြီး3အနေနဲ့ပျော်ရွှင်ခြင်းဖြစ်ပါတယ်တခင်ယေရှုနဲ့တပည့်တော်များရဲ့ပျော်ရွှင်ခြင်းဘာလို့ပုံစံမျိုးပျော်ရွှင်ခြင်းကိုဖော်ပြတယ်လဲဆိုတဲ့အခါမှာယေရှုဟာပြုဝင်ခြင်းအခန်းကြီး73ကိုဖတ်လို့ပါတယ်ဆက်ပြီးတော့အခန်းကြီး73အငယ်7ကနေ79ယေရှုဟာပြုဝင်ခြင်းအခန်းကြီး73အငယ်7ကနေ79သူတို့သူတို့ကိုခြေစည်းတော်မူပြီးမှတဖန်ဝတ်လုံးကိုဝုတ်၍လျောင်းတော်မူရဲ့တင်တို့နိုင်ငံပြုတ်ခဲ့သောအမှုကိုနားလေကြသလိုတင်တို့သည်ငါ့ကိုအရှင်ဖျားဟု၍၎င်းတခင်ဟု၍၎င်းခေါ်တတ်ကြ၏ထိုစကားလည်းဟုတ်မှန်သောစကားဖြစ်အကြောင်းကတင်တို့ခေါ်ကြသည့်အတိုင်းငါမှန်၏ငါသည်တခင်ဖြစ်လျက်အရှင်ဖျားလည်းဖြစ်လျက်နှင့်တင်တို့ခြေကိုဆေးနေတင်တို့သည်အချင်းချင်းတို့၏ခြေကိုဆေးရမည်ငါဒီတင်တို့နိုင်ပြုတ်တကယ်တို့တင်တို့ဒီပြုတ်စီခြင်းကပုံသက်တွေကိုပြခဲ့ပြီငါအမှန်ကန်ဆိုဒီကကျွန်ဒီတခင်ထက်တာ၍ကြီးမြတ်ဒီမဟုတ်တမန်တော်ဒီလဲစေလွတ်တော်သူထက်တာ၍ကြီးမြတ်ဒီမဟုတ်ဤအရာများကိုတင်တို့သိ၍သိသည့်အတိုင်းကျင့်လျင်မင်္ဂလာရှိကြမည်မင်္ဂလာရှိတယ်စေလွတ်လိုက်တဲ့သူဝါမြောက်ဖို့ကဒီတမန်ကစီလွလိုက်တဲ့အလုပ်ကိုပြမြအောင်လုပ်မှာစီလွလိုက်တဲ့သူကဘုရားသခင်ကယေရှုခရစ်တော်ကိုစီလွလိုက်တဲ့အခါမှာတခင်ခရစ်တော်ကိုအယံဝမ်းမြောက်တယ်ဝမ်းသာတယ်ဘာလို့ဝမ်းသာလဲဘုရားသခင်ဝမ်းသာဆိုခရစ်တော်လည်းဝမ်းမြောက်တယ်ဘာလို့လဲငါချစ်တော်ငါသားပြင်ဘုရားသခင်ဝမ်းမြောက်တယ်တဲ့သူ့သားကိုဝမ်းမြောက်ဆိုတော့ခရစ်တော်ကလည်းကျွန်တော်ကိုပြန်ပြီးစီလွတ်တယ်ဆိုတော့ကျွန်တော်တို့ကိုစီလွတ်လိုက်တဲ့ခရစ်တော်ဝမ်းမြောက်ဖို့အတွက်ကျွန်တော်ဘာလုပ်လဲဒီနေ့ငါ့ကိုတတိယအောင်မေးဖို့လို့ပြောတာကျွန်တော်တို့ဘာဖြစ်လို့အောင်းမေးရမလဲဘယ်လိုတတိယမလဲဆိုတဲ့အခါမှာကျွန်တော်တို့ဘာလုပ်ရမလဲဆိုတဲ့ဟောပြန်ပြီးတတိယအောင်းမေးစီခြင်းဖြစ်ပါတယ်ဆိုတော့ပျော်ရွှင်ခြင်းနဲ့ခရစ်တော်လည်းပျော်တယ်တပည့်တော်လည်းပျော်တယ်တခင်ယေရှုနဲ့တပည့်တော်များရဲ့ပျော်ရွှင်ခြင်းကိုဖော်ပြနေဖြစ်တယ်ဒါတို့တစ္ဆာရှိတဲ့ငယ်သားကောင်းဟာလာအခွဲ့30ပြည့်တဲ့လူတော့သိုးညစ်တဲ့လူတော့အခွဲ့30ပြည့်တဲ့အခွဲ့30ပြည့်တဲ့ဟိုမိကြီးမှတော့မြုပ်ထားလိုက်တယ်အဲခရစ်တော်ကိုတော့ပြန်လာလို့ရှိရင်လည်းပျောက်ပြစ်သွားမှဆိုးလို့တယ်ကိုတော့အိမ်မှာခရင်ဆိုးရုပ်တဲ့သူဖြစ်တယ်တဲ့ဆိုတော့အဲ့တော့ပြန်ပြေးတဲ့ခါမှာဟာမင်းတော်တော်မိုက်တဲ့ခရင်ဆိုးရုပ်တယ်လို့ပြောတယ်မင်းတော်တော်မိုက်တဲ့သူပဲလို့ပြောတယ်ဆိုတော့သူ့ဘုံမှာအန်တွားခဲကြည့်ချင်ဘောမတာဝမ်းမြောက်အမျက်တော်ပြန်ရစေအောင်လုပ်တယ်ဆိုတော့တခင်ကိုပြန်ပြီးတော့ဝမ်းမြောက်စေတဲ့အရာကိုပြောတယ်ဆိုတော့အီယာများကိုတိ၍တင်းသည်တိဤအရာများကိုတိွေတိတီအတိုင်းကြင့်လျင်လို့ပြောတယ်ဆိုတော့တိကျွမ်းခြင်းတဘောခရစ်တော်ခမောက်ဘလောက်တိလဲကျွန်တော်ယုံကြည်သူတွေဘလောက်တိလဲပွဲတော်မင်္ဂလာနေ့တိုင်းတော့ယူတယ်ပတ်တိုင်းယူနေတယ်တခါလေတလတစ်ကြိမ်ယူတယ်
ခရစ်တော်ဘယ်လောက်တည်ကြံပြီပြီးတော့ခရစ်တော်ကိုတည်ပြီးတော့တည်တဲ့အတိုင်းကျင့်နေလို့ပြောတယ်ဘယ်လောက်ကျင့်နိုင်လဲဆိုတဲ့အချက်ကိုဖော်ပြပါလေဆိုတော့အဲ့ဒီကျင့်တဲ့ဆိုတဲ့အချက်မှာဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာသူတပားကိုနော်တကယ်ပဲကိုယ်မှာရှိတဲ့အစွမ်းတတ္တိအကုန်လုံးနဲ့ခရစ်တော်ပြုတဲ့အတိုင်းပဲလှုပ်ဆောင်မယ်ဆိုရင်ဝမ်းမြောက်ခြင်းရမယ်လူအများကပြောနေတယ်ဆိုတော့မင်းအစီခံဘလောက်ရှိတယ်လဲလို့ပြောနေတယ်တခင်ယေရှုကတော့မင်းလူဘယ်နှယောက်ကိုအစီခံပြီးပြီလဲလို့မေးနေတယ်ရှင်မာကုခရစ်ဝင်ကျမ်းခန်းကြီး10အငယ်49မှာ55မှာလူသားဒီသူတပားကိုစီစားခြင်းကမလားသူတပားအစီကိုခံခြင်းကလားတယ်လို့ပြောတယ်ဆိုတော့အကြည့်ကဲဆိုတာကအားလုံးရဲ့အစီခံလို့ပြောတယ်စင်ရှင်ဝ73အငယ်74 75မှာငါဒီတခင်ဖြစ်ပြပြောတယ်တခင်ယေရှုအရှင်ဖျားဖြစ်ပြတင်တို့ခြေကိုဆေးရင်တင်တို့ရဲ့အချင်းချင်းရဲ့ခြေတော့ကိုခြေကိုဆေးကြရမယ်ဒီပုံတက်တဲ့ကိုပြပါတယ်ဆိုတော့ဆရာကြီး JK GK ဆရာကြီး GK Chesterton ကကြီးမြတ်သောသူဟူဒီမှာအခြားသူများအားကြီးမြတ်စေသောသူဖြစ်သည်ဟုဆိုပါသည်အခြားသောသူကိုကြည်မြစေတဲ့သူဆိုဘုရားသခင်ကကြည်မြတဲ့ဘုရားဖြစ်တယ်။ तू ကဆင်းလာပြီးတော့ကျွန်လိုလိုလာလို့ပြီးတော့ तू ချစ်တဲ့လူသားတွေကိုကြည်မြတဲ့သူဖြစ်စေခြင်း။အဲ့ကြည်မြတဲ့သူဖြစ်မှာဘုရားသခင်ရဲ့ကြည်မြခြင်းဘုရားသခင်ကောင်းကင်နိုင်တော်မှာကြည်မြခြင်းဖြစ်မယ်လို့ပြောပါတယ်။ဆိုတော့သူတပည့်တော်တွေကိုကြည်မြအောင်လုပ်ပေးတဲ့သူဒါမှမဟုတ်ဆရာကြီး JK Chesterton ကြိုးတဲ့အတိုင်းကြည်တော်ကြည်မြတော်သူကအခြားသောသူများအကြီးမြတ်စီတော်သူယေရှုခရစ်တော်ကိုပြောတာဖြစ်တယ်ဆိုတော့ယေရှုခရစ်တော်ကိုယက်ရှိထားတဲ့ကျွန်တော်တို့ကဒီနေ့ယုံကြည်သူအတင်းတော်သူအတင်းတော်သားချင်းချင်းမယုံကြည်သူများကိုကြီးမြတ်တော်သူဖြစ်အောင်ကျွန်တော်လှုပ်ဆောင်မှုဖြစ်တယ်ဆိုတော့ပွဲတော်ဝင်တိုင်းတပည့်တော်တွေတတိယနေရမယ့်အရာကတခင်ပြခဲ့တဲ့လိုအပ်တဲ့ဝန်ဆောင်မှုကိုပေးခြင်းဆိုတဲ့ခြေစေးခြင်းဖြစ်ပါတယ်ဆိုတော့ရှင်ယောဟန်ကပေးတဲ့ message ကဘာလဲဆိုတော့တည်င်းစက်နင်းချခြင်းမှာပဲရပ်မသွားပဲသူတပားအတွက်တကယ်လိုအပ်တဲ့ထိရောက်မှုရှိတဲ့ဝန်ဆောင်မှုတစ်ခုကိုမိမိရဲ့ဂုဏ်သိက္ခာမိမိရဲ့အဆင့်ကိုခိတဘေးချိတ်ပြီးတော့ထိရောက်စွာပြီးချင်းဆိုတဲ့သဘောကိုဖော်ပြနေတာဖြစ်တယ်ဆိုတော့ဒီနေ့ညီကုန်းကျုပ်အနေနဲ့ယုံကြည်သူများအားလုံးပါဝင်တဲ့ကပ္ပပွဲတော်မင်္ဂလာဖို့ဘုရားသခင်ရဲ့ကျေးဇူးတော်တက်တက်ကြောင့်ကျွန်တော်ခံစားရရှိတဲ့ကယ်တင်ခြင်းစုကျေးဇူးကိုလောကမှာတဘောအသက်ရှင်စဉ်မှာတခင်ဘုရားပြုခဲ့တဲ့အမှုတော်ကိုဆက်လက်ထမ်းဆောင်ရမယ်ခရိယန်တူရဲ့ဝတ်တရားကိုပြန်လည်တတိယအောင်မြင်ဖို့ရန်နဲ့မိမိရဲ့ယုံကြည်ခြင်းမှပေါက်ဖွာလာတဲ့ကောင်းသောအကျင့်ဖြင့်အသက်ရှင်သူနဲ့ထိရောက်သောအစီခံမှုကိုသူတပားကိုပေးနိုင်ဖို့ဖြစ်ပါလေသူတပားကိုပြသနိုင်ဖို့ဖြစ်ပါလေဒါကြောင့်မို့ဒီနေ့ကျွန်တော်တို့ကောင်းဆုံးပေါ့နော်ဘုရားရှင်ကျွန်တော်တို့မှတို့ကိုပြုတဲ့အတိုင်းကျွန်တော်တို့ဘလောက်လှုပ်ဆောင်ပြီးပြီလေဘလောက်ပြုနိုင်ကြလေဆိုတာကိုတတိယအောင်မေးပြီးတော့ဆက်လက်ပြီးလှုပ်ဆောင်ကြပါစို့ဆက်လက်၍နှိမ့်ချခြင်းနဲ့အစီခံခြင်းနှိမ့်ချစွာဖြင့်သူတပါးကိုအစီခံခြင်းဆိုတဲ့အနေနဲ့ဆက်ပြီးတော့ကျွန်တော်တို့အနာဂတ်ကိုရှောက်လန်းကြပါစို့လို့ခွန်အားပေးရင်းနဲ့ဒီနန်းစာကိုဆုံးတက်ပါလေ